အားလုံးပဲမင်္ဂလာပါကျွန်တော်ဒီတခါ sharing လုပ်ပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office ထဲမှာ VBA ကိုအသုံးပြုပြီးတော့ကျွန်တော်တို့ Workbook အသစ်ခေါ်တဲ့နည်းနောက်တစ်ခုကကြတော့ကျွန်တော်တို့က Workbook အသစ်ကိုခေါ်ပြီးတဲ့အခါမှာတခါတည်း file ကိုကိုသိမ်းနေတဲ့နေရာကိုတခါတည်းတန်းပြီးတော့ save လုပ်တဲ့နည်းနဲ့ပတ်သက်ပြီးတော့မျှဝေပေးမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ပုံမှန်အဖြစ် Workbook ခေါ်မယ်ဆိုလို့ရှိရင်အခု Excel ကိုစဖွင့်လိုက်တယ်ပေါ့နော်ဖွင့်ပြီးတဲ့အခါမှာဒီမှာ blank Workbook ကိုနှိပ်လိုက်တာနဲ့ဒါကျွန်တော်တို့ Workbook အသစ်တစ်ခုရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ပုံမှန်အဖြစ်ခေါ်တဲ့နည်းဖြစ်ပါတယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ VBA ကိုသုံးမယ်ဆိုရင်ဘယ်လိုသုံးလို့ရလဲတစ်ချက်ကြည့်ကြည့်ရအောင်နော်အဲ့တော့ VBA သုံးမှဖြစ်တဲ့ developer တက်ကိုသွားပြီးတဲ့အခါမှာ Visual Basic ကိုတစ်ချက်နှိပ်နော်နှိပ်ပြီးတဲ့အခါမှာကျွန်တော်တို့ဒီနေရာမှာ module သေးယူမှာဖြစ်တဲ့အတွက် insert ကမိ module ယူလိုက်မယ်နော် right click ထောက်ပြီးယူလိုက်တာဖြစ်ပါတယ်ပြီးတဲ့အခါမှာကျွန်တော်တို့ SUB set နော်ဆက်လို့ရေးပြီးတဲ့အခါမှာ WORK BOK Workbook create ပေါ့နော် create ဖန်တီးမှာဖြစ်တဲ့ CREAT Workbook create လို့ရေးမယ်ပြီးရင် enter ခေါက်မယ်တကီတစ်ချက်ထောက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ Workbook သေးယူမှာဖြစ်တဲ့အတွက်ဘယ်လိုရေးမလဲဆို WORK BOK Workbook နော် Workbook မှာကျွန်တော်တို့ click ထည့်ရေးပါရေးပြီးတဲ့နောက်မှာ .adds လို့ရေးလိုက်ဒါဆိုရင်ကျွန်တော်တို့က Workbook အသစ်တစ်ခုကိုရပြီဖြစ်ပါတယ်ဒါလောက်ဆိုရင်ပြည့်စုံသွားပြီပေါ့နော်အဲ့လိုပဲဒါကတော့ပထမတစ်ချက်ဒုတိယတစ်ချက်ကကျတော့ကျွန်တော်တို့က Workbook ကိုလည်းအသစ်ယူမယ်ယူပြီးတဲ့အခါကျလို့ရှိရင်သူ့ကိုကျွန်တော်တို့က file location ပေးပြီးတော့တခါတည်းတန်းစေမှာဖြစ်ပါတယ်အဲ့လိုစစ်မဲ့ဆိုရင်ကျွန်တော်ဒီနေရာမှာ WORK BOKS Workbook S နော်အပေါ်ရေးတဲ့အတိုင်းပဲရေးမယ်ရေးပြီးတဲ့နောက်မှာဒီတဲ့အခါမှာကျွန်တော်ဒီနေရာမှာ CS တောင်ရွေးချက်ပေးနော်CS လို့ရေးပြီးတဲ့နောက်မှာ space တစ်ချက်ချမယ်ချပြီးတဲ့အခါမှာဒီမှာပေါ်နေတဲ့အတိုင်းပဲကျွန်တော်တို့က file name နော် file name ကိုရေးပေးရမယ် FILE ဒီတဲ့အခါမှာ NAME နော် file name လို့ရေးမယ်ရေးပြီးတဲ့နောက်မှာ column ခံမှာ column ခံပြီးတော့ဒီဘက်နောက်ကိုကျွန်တော်တို့ပြပြမယ်နော်အဲ့တော့ column လက်ချက်ထားမယ် column ထားပြီးတဲ့နောက်မှာ column equal to ဘယ်နေရာမှာထားခြင်းလဲနော်ဘယ်နေရာမှာထားခြင်းလဲဆိုကျွန်တော်တို့က hard disk ကကျွန်တော်ဒီကန်းထဲမှာထားမှာဖြစ်တဲ့အတွက်ဒီထဲမှာဒီလိုရေးလိုက်နော်ဒီလိုရေးပြီးတဲ့နောက်မှာကျွန်တော်တို့ဒီနေရာမှာ column ပြန်ခံမှာဒီ column အဲ့နောက်မှာကျွန်တော်တို့ backslash ကိုထားပြရနော် backslash ထားပြီးတဲ့အခါကျရင်ကျွန်တော်တို့ TikTok ဟွာကိုဒီ file ရဲ့ name ကိုကြိုက်တာပေးလို့ရတယ်နော်အဲ့တော့ကျွန်တော်ဒီနေရာမှာ TIK TOK နော် TikTok လို့ပေးလိုက်မယ် TikTok လို့ပေးပြီးရင်အဲ့ဒီ Excel file ရဲ့ extension ကပါလဲဆိုတော့ကျွန်တော်တို့XLSH ဆိုတာလေးကိုရွေးပေးရပြီးရင် double quote ပေးမယ်ပေးပြီးကျွန်တော်တို့ enter ခေါက်လိုက်နော် enter ခေါက်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာတစ်ချက်ကြည့်ထားမယ်နော်ဒီ local disk ဒီထဲမှာကျွန်တော်ဘာမှလောလောဆယ်ထည့်ထားတာမရှိဘူးဒီမှာတစ်ခုလုံးကြည့်ကြည့်နော်နည်းနည်းပြပေးတာပါနော်ဘာမှကျွန်တော် Excel file ထည့်ထားတာဒီအပြင်ထဲမှာအလွတ်ထဲမှာဘာမှမရှိသေးဘူးနော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒါလေးကို minimize လုပ်လိုက် minimize လုပ်ပြီးတဲ့အခါကျရင်ဒါကိုကျွန်တော်တို့လက်တွေ့စမ်းကြည့်ကြည့်အောင်နော်လက်တွေ့စမ်းမှာဖြစ်တဲ့အတွက်ကြောင့်မလို့ဒါကိုနှစ်ဖက်ဟိုဘက်ဒီဘက်ကျွန်တော်တို့ရှင်းထိုးပြီးကြည့်ကြည့်မယ်နော်နှစ်ဖက်ရှင်းကြည့်မှာဖြစ်တဲ့အတွက်ဟုတ်ပြီတရားကိုပဲပြလိုက်မယ်နော်အပေါ်နှစ်ယောက်နဲ့နှစ်ခုရှင်းကြည့်ကြည့်အခုရှင်းကြည့်မှာဖြစ်တဲ့အတွက်ဒီနေရာမှာကျွန်တော်ကအခုလောလောဆယ် start into ကိုတစ်ချက်နှိပ်လိုက်နော် start into ကိုနှိပ်လိုက်ပြီနောက်တစ်ချက်နှိပ်လိုက်မယ်ဆိုရင်ဒါဒီမှာကိုကျွန်တော် highlight ရတယ်နောက်တစ်ချက်နှိပ်လိုက်တာနဲ့ကျွန်တော်တို့ workbook တစ်ခုရမှာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ဒီမှာ F8 ကိုနှိပ်လိုက်နှိပ်လိုက်တာနဲ့ဒီမှာ workbook တစ်ခုထွက်လာတယ်ဒီပေါ်မှာကြည့်ကြည့်လိုက် photo ဆိုပြီးထွက်လာတာတွေ့ရလိုက်နော်ဒါကကြတော့ကျွန်တော်တို့က workbook အသစ်ယူမယ်ဆိုရင်အဲ့ဒီတိုင်းယူလို့ရတယ်နော်နောက်တစ်ချက်ထပ်ပြီးနှိပ်ကြည့်မယ်နောက်တစ်ချက်ကျတော့တခါတည်းဒီထဲကို file လာပြီးတော့ save မှာဖြစ်တယ် TikTok ဆိုတဲ့နှိပ်တယ်နော်အဲ့တော့ကျွန်တော်ဒီမှာနောက်တစ်ချက်နှိပ်လိုက်နှိပ်လိုက်တယ်ဆိုတာနဲ့ကျွန်တော်ဒီမှာ TikTok ဆိုပြီးတော့ဟွာတစ်ခုထပ်ပေါက်လာတာတွေ့ရတယ်နော်ဒီမှာ file တစ်ခုထပ်ပွင့်လာတာတွေ့ရလိုက်မယ်နော် TikTok ဆိုပြီးတော့ file တစ်ခုထပ်ပွင့်နေဒီထဲမှာလည်းကျွန်တော်တို့သွားကြည့်ကြည့်လိုက်နော်ဒီထဲမှာကြည့်လိုက်တဲ့ဆိုတော့ TikTok ဆိုတဲ့နာမည်နဲ့ဒီမှာဒါ Excel file တစ်ခုဝင်လာတာကိုတွေ့ရမှာဖြစ်တယ်တခါတည်းတန်း save သွားတော့ဗောနော် Okay အားဆိုရအားလုံးပဲအဆင်ပြေကြပါစေခင်ဗျာ